အခုမြင်နေရတဲ့ဝါကြလေးကိုပထမပုံစံဖြစ်တဲ့ helping verb plus not ကိုသုံးပြီးတော့ရေးကြည့်ကြပါမယ်။အရင်ဆုံး subject verb လေးခွဲတဲ့အခါကျွန်တော်ဆိုတာဒီ subject ဖြစ်ပြီးတော့မပြောဘူးဆိုတာဒီ verb စာလုံးဖြစ်တယ်။ verb ကို feel plus adjective ပုံစံနဲ့ရေးပေးရမယ့်ဝါကြဖြစ်တယ်ပေါ့နော်။နောက်တစ်ခုက helping verb plus not ကိုသုံးပြီးတော့ negative form ရေးမှာမို့လို့ဘယ် helping verb ကိုသုံးရမလဲဆိုတာကိုစဉ်းစားကြည့်ကြပါမယ်။ဒီဝါကြသည် generally အခြေအနေတစ်ခုကိုဖော်ပြထားတဲ့ဝါကြဖြစ်တဲ့အတွက်ကြောင့် present simple tense နဲ့ရေးပေးရမယ်။ present simple tense ကိုသုံးမှာဖြစ်တဲ့အတွက် helping verb ကို do သို့မဟုတ် does သုံးပေးရမှာဖြစ်ပါတယ်။ဆိုတော့ subject သည် I ဖြစ်တယ်။ I သည် subject အများအုပ်စုထဲမှာပါတဲ့အတွက် do not ကိုသုံးမှာဖြစ်ပါတယ်။သူရဲ့နောက်မှာ feel adjective ဆိုတော့ feel happy ဆိုတဲ့စာလုံးကိုထပ်ဖြစ်ဆွဲပြီးရေးပေးလိုက်ရင် I don't feel happy ဆိုတဲ့ helping verb plus not ကိုသုံးပြီး negative form လေးရေးထားတဲ့ sentence တစ်ကြောင်းရပြီဖြစ်ပါတယ်။နောက်တစ်ခုကဒီဝါကြသည်အဲ့ဒီ I ဆိုတဲ့ပုဂ္ဂိုလ်ရဲ့စိတ်ပိုင်းဆိုင်ရာအခြေအနေကိုဖော်ပြထားတဲ့ဝါကြတစ်ကြောင်းဖြစ်ပါတယ်။နောက်ထပ်ပုံစံတစ်ခုကိုလေ့လာကြည့်ကြပါမယ်။ဒီဝါကြကိုပဲကျမတို့ထပ်ရေးကြည့်ကြမယ်ပေါ့နော်။ဒီတစ်ခေါက်မှာ helping verb plus not ကိုမသုံးတော့ဘဲနဲ့ opposite adjective လို့ခေါ်တဲ့ဆန့်ကျင်ဘက် adjective စကားလုံးကိုသုံးပြီးတော့ရေးကြည့်ကြမယ်။မြန်မာလိုရေးထားတဲ့ဝါကြကိုကြည့်လိုက်တဲ့အခါပျော်တယ်ရဲ့ဆန့်ကျင်ဘက်စကားလုံးကိုစဉ်းစားကြည့်ရင် sad ဆိုတဲ့စာလုံးကိုသုံးထားပါတယ်။ I feel sad ကျွန်တော်ဝမ်းနည်းတယ်ဒါမှမဟုတ်မပျော်ဘူးပေါ့နော်။ဒါပေမဲ့ learners တွေကကိုပြောမဲ့ရေးမဲ့ context မှာတင့်တော်မဲ့တခြားသောဆန့်ကျင်ဘက် adjective တွေကိုလည်းသုံးနိုင်ပါတယ်။ဒီ sad အစားလဲကျမတို့ sorrowful ဒါမှမဟုတ် unhappy ဆိုတဲ့စာလုံးတွေကိုအစားထိုးပြီးတော့ပြောလို့ရေးလို့ရပါတယ်။ Okay ဒါကတော့ feel plus adjective pattern ရဲ့ negative form ကိုဆန့်ကျင်ဘက် adjective စကားလုံးသုံးပြီးတော့ရေးပြသွားတာဖြစ်ပါတယ်